အားလုံးပဲမင်္ဂလာပါတကယ်လို့အသင်းမှာဒါစူပါပါဝါရှိမယ်ဆိုရင်ဘယ်ပါဝါကိုသင်လိုချင်ပါသလဲလူသားတွေကဆွမ်းအားမရှိပေမဲ့တချို့သောတရိစံတွေမှာကစူပါပါဝါတွေပိုင်ဆိုင်ထားကြပါတယ်ဟုတ်ပါတယ်ဒီနေ့မှာတော့ဆွမ်းရှိတဲ့တရိစံတွေအကြောင်းကိုတင်ဆက်ပေးသွားမှာပါနံပါတ်1စီးကျူကံပါပင်လယ်ကျန်းပင်ရဲ့ဆရာကြီးတွေထဲမှာဒီကောင်းတွေလဲပါဝင်ပါတယ်ဒီကောင်းတွေမှာမျိုးလုံးလဲမရှိတလို့
CQ ခံပါရီကိုဟင်းကောင်းဖြစ်အေရှာမှာသတ်မှတ်ထားတာကရာစုနှစ်နဲ့ကြီးရှင်နေပါပြီအခုမှဆိုရင်လည်းသိပ္ပံပညာရှင်တွေကဒီကောင်တွေမှာပုံစံပြောင်းလဲနိုင်တဲ့တီရှူတွေပါရှိကြောင်းကိုလေ့လာတွေ့ရှိခဲ့ပါတယ်CQ ခံပါရီရဲ့တီရှူတွေကဂျယ်လီပုံစံမျိုးဖြစ်နေတာကြောင့်အယုံကျော်စနစ်ကနေထင်းချုပ်လိုက်တာနဲ့သို့တလို့အသိကူးပြောင်းနိုင်ပါတယ်ခင်ဗျမတူညီတဲ့အပူချိန်ကိုသုံးပြီးတော့တိုက်တင်နေရနီးပညာ
Number 10, Chindan. Kumingari Kongo, Chindan Loko Wari. For one, Jimmy, and Bama Matucha, we met three at Wari with the Rita de Mare. Three at Wari got Chunta Lare, then Rosima, Tanita, don't get at Wari, she Wari. Now we got three at Kongale, along Majore Lutia Wari. Akuma, so into the Nari, don't it, then Chindan Rigo, Nano, Red, Thing, and Swan Rigo, Tolopo, Josani Jabavi. ချင်းတန်ရဲ့မျိုးရိုးပီဇာကိုယူပြီးတော့လျှက်စစ်တပ်ပါတဲ့ပစ္စည်းတွေထုတ်ဖို့စူးစမ်းနေတာလည်းဖြစ်ပါတယ်။တန်လိုက်တပ်ပါတဲ့ပစ္စည်းတွေကိုမြေကြီးတဲကနေတူရတာဖြစ်ပေမဲ့အဆိုပါချင်းတန်တွေကတော့ကိုယ်တိုင်ထုတ်လုပ်နိုင်ကြပါတယ်။နံပါတ်3လျှက်စစ်ငှက်ရှင် ကိုယ်တစ်ခုတော့ပြပေးမှာကကိုထဲကနေလျှက်စစ်တွေထုတ်နိုင်တဲ့ငှက်ရှင်အကြောင်းပဲဖြစ်ပါတယ်။သူတို့ခန္ဓာကိုယ်ကရရှိတဲ့လျှက်စစ်နဲ့ကျွန်တော်တို့မီးသီးတွေပါထုတ်လို့ရပါတယ်။နံပါတ်4ကင်းချိန်များကင်းချိန်များတွေကကျွန်တော်တို့အများကြီးပိုင်ဆိုင်ထားကြတဲ့တက်တဝါတစ်ကောင်လည်းဖြစ်ပါတယ်။အဖယ်လော်ရီယာပိုလီခရိုမာဆိုတဲ့ကင်းချိန်များတွေဆိုရင်ဗာဂျီးနီးယားနောက်ဘက်တောင်ပိုင်းမှာကျဆားကြပ
Kinemare. Dragon Kinche Miari name now America, while a subbar Kinche Miari, Kagway Pons and a lesson to buy. Through a Sadu Gal, Lubego, and a Makuna may make naturation in a jet sare, Kaunigoro, a taba, this in Namare. Namanga, Terra Grand Tanga. တနအီကိုမိုင်းတရာနှုံးနဲ့ထိုးဆိုင်နေတယ်လို့ဆိုရင်ကကြောက်ဖို့ကောင်းနေပါပြီ။သင်ကမှာတာမာရဲ့ချက်သွားတယ်လည်းရှိပါတယ်။အရင်အေးတဲ့အချိန်တွေမှာတော့တနအီကိုမိုင်းတရာကနေမိုင်းနေရာထိထိုးဆိုင်နိုင်ကြပါတယ်။ဒါကြောင့်တားကောင်တွေကပေရာဂရန်လက်ကနေလွတ်ဖို့ဆိုတာမလွယ်ကူလာပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း90လောက်ကကြွတ်သက်ဆေးတွေကြောင့်မျိုးတုံလူနေပါကြုံခဲ့ရပါတယ်။ထောင်ကိုဟာ96ခုနှ
ပဲတင်ရှိပါရခင်ဗျာ